အာလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ချန်ပယူပြိုင်ပွဲသားတွေအားလုံးမင်္ဂလာပါ။ဒါစော်ဒီယာရီးဗီယာကလပ်တင်တွေကအခုလက်ရှိ Premier League ရဲ့ထိပ်တန်းအသင်းတွေရဲ့ကစားမားတွေကိုတယောက်ပြီးတယောက်ခေါ်နေသလိုတစ်ဖက်မှာလည်း City ဘက်မှာလည်းကစားမားတွေအများကြီးဂျူပန်းလေရှိတယ်။ဆရာ Liverpool မှာဆိုရင်အသိန်းကောင်းဆောင် Jordan Henderson တချိန်တည်းမှာပဲ Fabinho လိုကစားမားတွေ Arsenal က Thomas Partey လိုကစားမားတွေကိုတောက်လျှောက်ခေါ်ဖို့ကြိုးပမ်းနေတဲ့အချိန်နောက်တဖုကဒီလက်ရှိဒါ AR Lee အသင်းကဒီ Manchester City ရဲ့တောင်မန်ကစားမ Real Maresco တရားဝင်ကမ်းလန်းပါပြီ Maresco တော့လက်ရှိမှာပြောင်းရွှေ့ကြေးပေါင်သန်း၃၀ဒါလောက်ခလစားကတနည်းကိုယူရိုပေါင်၂၅သန်းနဲ့တန်း၄၀ချရှိမလို့ပေါ်ပြပြီးတော့၃နှစ်စာချုပ်နဲ့ကမ်းလန်းတယ်လို့ပေါ်ပြတယ်ဒါ ARL ရဲ့ project က Sadio Mane ရယ် Real Maresco ရယ် Roberto Firmino ရယ်ဒါ၃ယောက်ကိုခေါ်ယူဖို့အ திக အရွယ်ချက်ဖြစ်တယ် Firmino ကိုသူတို့က Liverpool ကနေအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူခဲ့အပြီးမှာ Marres ကအပြောင်းအရွှေကိုဆက်တယ်တကယ်လို့ Marres ကအပြောင်းအရွှေပြီးခဲ့ရင်လဲသူတို့ဘက်ကဒီတစ်ချိန်ထဲမှာ Sadio Mane ရဲ့အပြောင်းအရွှေကိုဆက်မယ်လို့လေပေါ်ပြထားတယ်ဒါလက်ရှိမှာတော့ Real Marres ကိုပြောင်းရွှေ့ကြေးကတန်း30သိန်းကျော် Athletic FC မှာပေါ်ပြထားပြီးဖြစ်လို့ Manchester City ရဲ့ Decision ကိုစောင့်နေတယ် Report တွေအရ Real Marres နဲ့ Pep Guardiola တို့ညနေချင်းဆိုင်တွေ့ဆုံပြီးအပြောင်းအရွှေဖြစ်ဖို့ရှိတယ်လို့ဆိုနေကြသလိုတစ်ဖက်က ဒီအာလီအသင်းကမာရက်စ်ရေအပီးဆိုတာ ਨੇ သူတို့ဘက်ကဆာဒီယိုမာနီကိုဆက်ပြီးလိုက်မြေလို့ဆိုတဲ့ဆာဒီယိုမာနီဆိုရင်လက်ရှိနေထိုင်ရာဒီဘိုင်ယူနိကတန်း30တောင်းထားတယ်အနာစာကသူ့ကိုကန်လန်းထားတယ်ဒါပေမဲ့လေအာလီကသူရဲ့ဒရိမ်တိုက်စစ်၃ယောက်အတွဲကိုအသေးအံဖော်ဖို့ကြိုးပမ်းနေရှိတယ်ဆိုတော့အခုလောလောဆယ်မှာရီယယ်မာရက်စ်ကိုတိုင်ကမန်ချက်စတာစီးတီနဲ့စာချုပ်က2025တိနှစ်နှစ်ပဲဂျန်တော့တယ်အသက်ကလည်း32နှစ်ရှိပြီ Premier League ၅ချိန် champion ရာဘူးတယ် Manchester City ကိုတိုင်ကလေအတင်းကထွက်ခွာခွင်ဒါဘယ်လိုပြောမှာတချို့ကစားမတွေသူတို့ကအပြောင်းလေလုတ်ဖို့ရှိတဲ့အချိန်မှာ Real Madrid ကိုသူတို့ဘက်ကရောင်းဖို့လေစင်စားထားတယ်ဒီနေရာမှာဒီ Liverpool ကသူတို့ကိုင်လေကစားမတွေထွက်ရင် Calvin Phillips ကိုရောင်းမဲ့ပါမယ်ဝယ်မဲ့ဆိုတဲ့သတင်းတွေတက်ပေမဲ့ Manchester City ဘက်က Calvin Phillips ကိုတေချာပေါက်ဆက်ထိန်ထားသွားမဲ့သူပေါ်ပြထားတယ်ဒီတစ်ဖက်ကလေဒါ ကစားမကကိုရင်ကလည်းစီတီမှာနေရာရဖို့ကြိုးပမ်းနေတယ်လို့ဆိုရဲဆိုတော့ Maresca အာလိကိုပြောင်းဖို့ personal agreement ရပြီး Man City ရှီကရက်ဆော်နုကြာတယ်သူရဲ့အပြောင်းအရွှေ့ဖြစ်ပြီးတစ်ဖက်မှာ Bernardo Silva က Manchester City ကထွက်ဖို့ဥတီလည်းရှိတယ်28နှစ်ွယ်ရှိတယ်ပေါ်တူဂီကွင်းလယ်ကစားမကသူ့ကိုကာလန်ထားတဲ့ option 3ခုရှိတယ်စော်ရီးအာရေဗျရဲ့လက်ရှိနာမည်ကြီးကလပ်ဖြစ်တဲ့ Al Ahly အသင်းဖြစ် Al Ahly အသင်းရဲ့ပြီးတော့မှ ဒီဘာစီလ erm no, so, ိုနာအသင်းနဲ jo, ့ပါရီစိန့်ဂျာမင်းကို၃ -0 နဲ့စော်ဒီကလပ်တင်းကဘနေဒိုဆီလ်ဘာကိုလောက်ခလာစာပြောင်းရွှေ့ကြည့်နေတယ်လောက်ခလာစာတနည်းကိုပေါင်85သန်းနဲ့၃နှစ်စာချုပ်တန်း200ဂျိုကာလန်ထားတယ် ကဖက်မှာတော့သူကိုအဲ့လိုမျိုးကမ်းလှမ်းမှုတွေရှိနေသည့်တိုင်အောင်မန်ချက်စတာစီးတီးရဲ့ပျော်ရွှေကြီးယူရိုတန်း80နဲ့80ဂျာကိုစော်ဒီကလပ်ကပေးဖို့အသင့်ရှိတယ်လို့လည်းပေါ်ပြထားတယ်။ဒီနေရာမှာ FC ဘာစီလိုနာနဲ့ပါရီစိန့်ဂျာမိန်ကဒီဘနာဒိုဆီလ်ပါအတွဲဥရောပရဲ့အကြီးအကဲပြတ်မှတ်တီဖြစ်တယ်။ဘနာဒိုဆီလ်ပါကအခုလုံးလုံးစယ်မှာသူ့ရဲ့ဦးစားပေးအသင့်ဟာ အပစီဘ so ာစီလိုနာအသင်းပါဒီအသင်းကိုသူပြီးခဲ့တဲ့နှနှစ်လောက်တည်းကပျောင်းဖို့စိတ်ဝင်စားတယ်ဒီအသင်းကသူ့ရဲ့အိမ်မက် Dream Club ဖြစ်တဲ့အတွက်ကြောင့်ကစားမကုံစုံကျိမရှိဘူးကိုမကုံစုံကျိမှာဘာစီလိုနာကိုပျောင်းကစားချင်တယ်လို့သူဝန်ခံထားတဲ့အတွက်ဘာစီလိုနာကိုပျောင်းရွှေ့ဖို့ကိုဥတီဆောင်ရွက်လျက်ရှိတယ်ဒါဂျေရယ်ရိုမာရီရဲ့အစူယာ FC ဘာစီလိုနာကဒီ බැනඩෝ සිල්බා ကို කොනායිබුගා ගසාමා 뢰 ය ောင်းချမှုက අதிகා අයේ පානී ပြီးတော့ ගසාමා ය ောင်းချနိုင် මා සිල්බා අ ပြောင်း ශ ွေ පිටලා နိုင်မယ်လို့ සූථාරේ. damage බැනඩෝ සිල්බා ගා මැන්චෙස්ටර් සිටි ගා තොක්කේ යින් බාර්සලෝනා ගා තුයේ નંબર 1 ටාගට් තාරේ. බාර්සලෝනා පියෝග්වේ මියාකේ මා Paris Saint-Germain နဲ့ Jordi ကိုဆက်ပြီးစဉ်းစားမယ်လို့ဆိုတဲ့ဒီနေရာမှာဒီ Paris Saint-Germain က Luis Enrique က80တိယူရို80တိသူ့ရဲ့ပြောင်းရွှေ့ဈေးတန်း Man City ကိုပေးပြီးကမ်းလှမ်းမယ်လို့သတင်းတွေတောက်လျှောက်တက်နေတယ်။ဒီနေရာမှာ Manchester City ဘက်ကတကယ့်ကိုစဉ်းစားစရာဖြစ်နေပြီးတော့ Guardiola ကဒီကိစ္စကိုလည်းဖြေရှင်းမှုရှိတယ်ဖက် Guardiola ရဲ့ Man City က Kai Havertz ကိုနောက်ထပ်တစ်နှစ်သက်တမ်းထပ်တိုးမှုကာလန်ထားတယ်ဒါပေမဲ့တစ်ဖက်က Bayern Munich ကနှစ်နှစ်စာချုပ်အပူတစ်နှစ်ထပ်တိုးမှုနဲ့အတူသူ့ကိုကာလန်ထားတဲ့ခြေ Man City ကတော့တကယ်လို့အယောင်းဝယ်ဖြစ်ခဲ့ရင် ဒီခိုင်ဝိုကာကိုပေါင်59အသန်းလောက်သူတို့ဘက်ကတောင်းထားတယ်။ဒါပေမဲ့အခုလောလောဆယ်မှာဝိုကာကိုဂျူဘန်တက်စ်ကလိုက်နေတယ်။ဒါပေမဲ့လက်ရှိအခြေအနေရောမန်ချက်စတာစီးတီးကဝိုကာရဲ့လက်ရှိဆရာချုပ်ကတစ်နှစ်ကြာမြင့်မဲ့တစ်နှစ်အပူကမ်းလန်းထားတယ်။ဘနေဒိုဆီလ်ပါနဲ့ရီယယ်မာရက်စတိုကတော့စီးတီးရဲ့ထွက်သွားနိုင်တဲ့ကစားသမားတွေရှိပြီးတော့မာရက်စ်ကပြင်နိုင်ကြရှိပြီးတော့ဆီလ်ပါကတော့စီးတီးဘက်ကစဉ်းစားနေစေဖြစ်လို့ဘနေဒိုဆီလ်ပါကတော့ဘာစီလိုနာကိုပြောင်းဖို့ကို UD ချူပန်လေးရရှိနေတာဖြစ်တယ်လို့ပေါ်ပြထားပါတယ်ဒါကနောက်ထပ်စတော်ဒီနဲ့မန်ချက်စတာစီးတီးအကြောင်းပါအလုံးကြီးသီးတူပါတယ်